အခန်း23ကာကြီးအကုသိုလ်ဝင်နေတဲ့ဗမာနိုင်ငံမှာပြည်ရင်းခြေနေရာဒီလောက်ဆိုးရုံနဲ့မပြီးသေးပါဘူးဓာတ်တက်ဆိုးစရာတွေရှိသေးတယ်အဲ့ဒါတွေကိုချုံနိုင်နေမှချုံပြီးစက်ဖို့ပြလိုက်ကြအောင်ဆို KNU တပုံထပြီးနောက်အစိုးရဖွဲ့စည်းပေးထားတဲ့ကရင်ခြေလင်တရင်သုံးတက်စလုံးအစိုးရကိုပုံကန်ကြရဲဆိုတာလွန်ခဲ့တဲ့အခန်းမှာတော့ပေါ်ပြခဲ့ပြီးပြီအဲ့ဒီကရင်ခြေလင်တရင်သုံးတက်ထဲကဗမာနိုင်ငံအလဲပိုင်းမှာစခန်းချထားတဲ့ကရင်ချင်းတရင်နှစ်သက်ဟာပြည်ရန်ကုန်လမ်းမကြီးပေါ်ကနေပြီးရန်ကုန်ဘက်စီကိုဆင်းလာတယ်။ဒီတရင်ကြားရတဲ့အခါသူတို့ဟာအင်းစိမ်မှာရှိတဲ့ KNDO နဲ့ပေါင်းပြီးရန်ကုန်ကိုသိမ်းဖို့ကြံရွယ်နေတယ်လို့အစိုးရကယူဆတယ်။ဒီတရင်နှစ်ခုရဲ့အင်အားဟာမသေးဘူး။အဲ့ဒီအချိန်တုန်းကဆိုရင်ရန်ကုန်ကိုကောင်းကောင်းသိမ်းနိုင်တယ်။ဒါပေမဲ့သူတို့မှာအင်မတန်ကြီးကျယ်တဲ့ချွေးရင်ကျယ်ကြီးရှိနေတယ်။အဲ့ဒီဟာတခြားမဟုတ်ပါဘူး။သားသမီးမယာအဆရှိတဲ့မိသားစုတွေကိုသူတို့နဲ့အတူတူခေါ်လာတဲ့ချိုရင်းချက်ပဲဖြစ်တယ်။ဒီချိုရင်းချက်ကြီးရှိနေတယ်ဆိုတာကရင်စစ်ဗိုလ်တွေကောင်းကောင်းသိပါတယ်။ဒါပေမဲ့အဲ့ဒီအချိန်တုန်းကဖြစ်ပျက်နေတဲ့ဗယုတ်ပြည့်ရဲ့အခြေအနေအရဒီမိသားစုတွေကိုဗမာပြည်အလဲပိုင်းမှာသူတို့ဘယ်ထားပစ်ခဲ့ရဲပါမလဲ။အဲ့တော့အရေးစွန်ပြီးခေါ်လာရတာပေါ့။အဲ့ဒါကြောင့်တာယာဝတီခရိုင်တဲကိုသူတို့ဝင်လာလို့မကြခင်အသင်ဆောင်နေတဲ့အစိုးရရဲ့ကုန်းတက်တဲ့လေတက်ကဝိုင်းတိုက်လိုက်တဲ့အခါတိုက်ပွဲတပွဲတည်းနဲ့ပဲကရင်ချင်းတက်တွေဟာဖျို့ပြဲဖြစ်ပြီးပြက်ကျသွားတာပဲတိုက်ပွဲပြီးတဲ့အခါရဲဘော်ဗျူတွေဟာတိုက်တုံးကမပါတိုက်ပွဲပြီးတော့မှကရင်စစ်သားတွေစွန့်ပစ်ခဲ့တဲ့လက်နက်တွေကိုလိုက်ကောက်နေတယ်ကျွန်တော်တို့ဘယ်နဲ့လုပ်ရမလဲလို့အစိုးရတပ်က wireless နဲ့ဌာနချုပ်ကိုလှမ်းပေးတယ်သူတို့တင်းထားသမျှလက်နက်တွေကိုအပ်ဖို့ပြောဒါပေမဲ့ပြည့်ရခက်ရတဲ့အထိမဖြစ်စေနဲ့လို့ဌာနချုပ်ကအမိန့်ပြန်ပေးလိုက်ရတယ်ခါခွေအင်းစိန်တိုက်ပွဲမှာအင်းစိန်မျိုးဝကအဆောက်အုံတွေမြေကရုတ်တွေကိုအကာအကွယ်ယူပြီး KNDO တွေကအစိုးရတပ်တွေကိုပစ်တယ်။အစိုးရတပ်တွေကလည်းဂိုင်းနေရာလောက်ဝေးတဲ့နေရာကမိရထားတွဲပြက်တွေအဆောက်အုံတွေမြေကရုတ်တွေကိုအကာအကွယ်ယူပြီး KNDO တွေကိုပစ်ရတယ်။အဲ့ဒီတိုက်ပွဲမှာအတော်ကြောင်ဘယ်ဘက်ကမှရှေ့မတိုးနိုင်ဘူး။အင်းစိန်တိုက်ပွဲရဲ့အချိန်တစ်ချိန်မှာတော့အစိုးရနဲ့ရန်ကုန်မြို့သူမြို့သားတွေမျက်လုံးအတော်ပြူးသွားတဲ့အဖြစ်အပျက်တစ်ခုဖြစ်တယ်။ဖြစ်ပုံကဒီလိုဒုတိယကဘာစစ်ကြီးအတွင်းကဗြိတိရတန်ချက်ကကားဟောင်းတစ်ခုကို KNDO တွေပြင်ပြီးသူတို့ရဲ့ဌာနချုပ်မှာဝတ်ထားတယ်။တနေ့ကျတော့ KNDO အသေးခံတသားနှစ်ယောက်ဟာတယောက်ကဒရိုင်ဘာလို့တယောက်ကစစ်တပ်နဲ့ကိုကိုင်းပြီးအင်းစိန်ရန်ကုန်လမ်းမကြီးပေါ်မှာအတင်းပေါင်းလာတာ။အဲ့ဒီတန်ချက်ကကားဟာအစိုးရနယ်တဲကို၃မိုင်လောက်ဝယ်နိုင်တယ်။အစမှာတော့အစိုးရတပ်တွေအတော်ဖျို့ဖျက်ဖြစ်သွားလိုက်သေးတယ်။နောက်တော့တပ်တွေဝိုင်းပြီးရှိသမျှတနက်နဲ့ပြစ်လို့တန်ချက်ကကားရဲ့လူနှစ်ယောက်စလုံးတည်သွားတော့မှတန်ချက်ကကားဟာထိုးရက်သွားတော့တယ်။အဲ့ဒီအဖြစ်ပျက်ကိုမြင်ပြီးတဲ့အခါ KNDO တွေမှာဒီလိုတန်ချက်ကကားတွေဘယ်နှစ်စီးလောက်ရှိသေးတယ်လဲ။တနေ့ကတက်လာတဲ့ကားဟာအစမ်းတပိုးမျိုးနဲ့တက်လာတာလား။ဒီလိုတန်ချက်ကကားမျိုး၄-၅စင်းရှိသေးရင်အဲ့ဒီကားတွေကရှေ့ကတက်ပြီးအစိုးရတပ်တွေကိုဖျို့ဖျက်ဖြစ်အောင်လုပ်အစိုးရတပ်တွေဖျို့ဖျက်ဖြစ်ကုန်ကြပြီဆိုတော့မှဒီကားတွေနောက်ကအလုံးရင်းနဲ့ကတ်လိုက်လာတဲ့ KNDO တပ်တွေဟာရန်ကုန်မြို့အတင်းတက်သိမ်းမှုအစီအစဉ်တွေများ KNDO တွေမှာရှိနေပြီလားဆရှိရဲ့အချက်တွေကိုအစိုးရဘက်ကစစ်ကောင်းဆောင်တွေဟာလေးလေးနက်နက်စဉ်းစားရတယ်။အဲဒါကြောင့်တမနက်ကျတော့ရန်ကုန်မြို့လုံခြုံရေးအတွက်အကြီးအကဲလုပ်နေရတဲ့ဗိုလ်ချုပ်စောဟာစီမံကိန်းတစ်ခုနဲ့ဝန်ကြီးချုပ်ကိုလာတွေ့တယ်။ဒီစီမံကိန်းအရာဒေသမှာရှိသမျှလေရင်ပြန်တွေနဲ့ KNDO စခန်းတွေပေါ်ကိုတက်စီတွေလောင်းပြီးအဲ့ဒီအပေါ်မီးတုပ်တွေပစ်ချရမယ်။ဒီလိုလုပ်ပြီး KNDO ရဲ့ရန်ကုန်သိမ်းဖို့အစီအစဉ်ကိုဖျက်ရမယ်။လက်ရှိအခြေအနေအရတခုခုတော့လုပ်ရမယ်။တွေ့ဝေနေလို့မဖြစ်တော့ဘူး။ဒီလိုလုပ်ရမယ်ဆိုရင်လည်းအဲ့ဒီအချိန်တုန်းကအစိုးရကြားရောက်နေတဲ့အခြေအနေအရဒီတနည်းတည်းရှိတော့တယ်။တခြားနည်းမရှိတော့ဘူးဆိုတာဝန်ကြီးချုပ်သဘောပေါက်ပါတယ်။ဒါပေမဲ့လုတ်တော့ဆိုတဲ့စကားနှလုံးကိုသူ့ပါဇက်ကမထွက်ရဲဘူး။ချီတုံချတုံဖြစ်နေတယ်။ဒီမီးဟာ KNDO ရဲ့စခန်းတွေကိုလောင်းပြီးငိမ့်သွားမှာမဟုတ်ဘူး။ဘေးကဘာမှမဆိုင်တဲ့အိမ်တွေနဲ့လူတွေကိုပါရှောက်ပြီးလောင်းပါပဲလို့လူမျိုးရေးကိစ္စတွေမှာဘာသာရေးကိစ္စကိုပါရောတွေးပြီးဝင်းကြီးချုပ်စဉ်းစားနေတယ်။နောက်5မိနစ်လောက်ကြာတော့မှဗိုလ်ချုပ်ဇော်ရဲ့တခြားတနည်းကိုစဉ်းစားပါအောင်ဒါကိုတော့မလုပ်ပါနဲ့အထူးမြတ်တာရက်ပါတယ်လို့ပြောပြီးပြန်လွှတ်လိုက်တယ်။ဗိုလ်ချုပ်ဇော်လည်းသူ့ဌာနချုပ်ကိုပြန်ရောက်တဲ့အခါသူ့အဖော်တွေနဲ့တိုင်ပင်ပြီးအစီအစဉ်တတိယချက်ချင်းလုပ်ရတယ်။အဲ့ဒီအစီအစဉ်အသက်အရာဗြိတိရှမစ်ရှင်အဖွဲ့ဝင်တချို့ရဲ့အကူအညီနဲ့လက်ပစ်ဘုံးတွေကိုချက်ချင်းလုပ်ပြီးလေတပ်ရဲ့အမောင်းတင်လေးရင်မြန်ကလေးတွေပေါ်က KNDO စခန်းတွေအပေါ်ပစ်ချရတယ်။သူတို့ရဲ့လက်ပစ်ဘုံးတွေဟာမပေါက်တာများတယ်။ငြိမ်းချမ်းရေးဆွေးနွေးရအောင်
လာစဉ်ကစောဘာဦးကြီးဟာဝင်းကြီးချုပ်အိမ်မှာတည်တယ်။ရဘက်မှာစကားထိုင်ပြောနေကြရင်ဝင်းကြီးချုပ်ခင်ဗျားတို့လေးရင်မြန်တွေဘုံလာခြင်းကျွန်တော်တို့ရဲဘော်တွေတိတ်ပျော်တယ်။အဲ့ဒီဘုံတွေကလက်ပြဘုံတွေကိုရဲဘော်တွေထုတ်ယူကြတယ်လို့စောဘာဦးကြီးကဝင်းကြီးချုပ်သခင်တို့ကိုပြောသွားတယ်။ဒါပေမဲ့အခုပြောသွားသလောက်တော့တိတ်မစိုးလာပါဘူး။တချို့ပောက်တာတွေပောက်ပါတယ်။ဒီလောက်နဲ့မပြီးသေးဘူး။ဗြိတိရှ်စစ်တပ်ကဆွန့်ပြစ်သွားတဲ့တင်ကားဟောင်းတွေကိုလိုက်ရှာပြင်စရာရှိတာတွေကိုချက်ချင်းပြင်ပြီး KNDO စကန်တွေဖြိုးဖို့အတွက်အသုံးပြုရတယ်။ပထမတင်ကားကို KNDO တွေဟာဘန်ကာတစ်ခုတည်းကနေပြီးဆက်တနက်နဲ့ပြစ်လိုက်တာ။ချိန်ကျုပ်ပြက်သွားတဲ့အတွက်တင်ကားဟာရှေ့လဲမတိုးနောက်လဲမဆုပ်ငုတ်တုတ်ကြီးဖြစ်နေတယ်။ခါငယ်အဲ့ဒီအချိန်တုန်းကတပုံတွေနဲ့အစိုးရဘက်တော်သားတွေဟာဒုတိယကမ္ဘာစစ်ကြီးအတွင်းကဖက်စစ်ဂျပန်တွေနဲ့မဟာမိတ်စစ်တပ်တွေရဲ့စစ်ပစ္စည်းအဟောင်းတွေနဲ့လက်နက်အဟောင်းတွေကိုတော်ကြုံအောင်ကြလမ်းကြိုလမ်းကြမှာလိုက်ရှာတွေ့ရင်ပြုတ်ပြင်းပြီးဖြစ်တယ်လို့အသုံးပြုကြတာပဲတပုံနဲ့အစိုးရတို့နှစ်ဖက်စလုံးဘလို့အသုံးပြုခဲ့ကြတယ်ဆိုတာစာဖတ်သူများသဘောပေါက်နိုင်အောင်တာတကားတစ်ခုကိုဒီနေရာမှာဖော်ပြခြင်းနဲ့ KNU တပုံထားပြီးများမကြခင်သူတို့ရဲ့ KNDO တပ်တွေဟာဟင်္သရာကိုတင်ဖို့ချီတက်လာကြတယ်တပ်သားပေါင်း200လောက်နဲ့ဟင်္သရာကိုတင်ပြီးတဲ့အခါလူရဲလူရသည်များပစ္စည်းတွေကိုတဲဖို့အရက်သူအရက်သားပေါင်း300လောက်ပါတယ်KNDO တွေမှာတန်ချက်ကကားတစ်စင်းပါလာတယ်။အဲ့ဒီတန်ချက်ကကားဟာဒုတိယကမ္ဘာစစ်ကြီးအတွင်းကမဟာမိတ်တပ်တွေဆက်ပြက်နေလို့လမ်းဘေးမှာစွန့်ပစ်ခဲ့တဲ့တန်ချက်ကကားဖြစ်တယ်။ဒီတန်ချက်ကကားကို KNDO တွေပြုပြင်ပြီးဘရင်ကန်နှစ်လက်တက်ထားတယ်။ဟင်္သရမြို့ထဲမှာရဲပြည်တော်စုစစ်ရဲနဲ့စစ်ဝင်တန်းတွေအနည်းငယ်လောက်ရှိတယ်။လက်နက်ပြည့်ပြည့်စုံစုံမရှိဘူး။ဒါပေမဲ့သူတို့မှာ6ပေါင်တာအမြောက်ကလေးတစ်လုံးရှိတယ်။ဒီအမြောက်ဟာလည်းမဟာမိတ်တပ်တွေလမ်းဘေးမှာစွန့်ပစ်ခဲ့တဲ့အမြောက်ဖြစ်တယ်။မြို့ထဲကဆက်စရာတချို့ဒီအမြောက်ကလေးကိုသူတို့တပ်သူတွေပြုပြင်ထားတယ်။အဲ့ဒီအမြောက်ကလေးမှာကြီးစံတစ်စံပဲရှိတယ်။အစိုးရဘက်တော်သားတွေဟာဒီအမြောက်ကလေးကိုမြို့ပြင်ထုတ် KNDO တွေချီတက်လာတဲ့လမ်းပေါ်မှာခြားထားပြီးအသင့်ဆောင်နေကြတယ်။အမြောက်ကြီးစံကလည်းတထောင်ဆိုမှတထောင်နဲ့ရှိတဲ့အတွက်အရင်မပြေရဘူး။ KNDO တွေရဲ့တန်ချက်ကကဟာအနားကိုကတ်လာတဲ့အထိစောင့်နေရတယ်။တန်ချက်ကကဟာသူတို့လိုချင်တဲ့နေရာကိုရောက်တာနဲ့တပြိုင်နက်တရောင်တဲသောမြောက်ဆန်ကိုပြစ်ထုတ်လိုက်တာကံအားလျော်စွာတန်ချက်ကကကိုဓာတ်ရိုက်မှန်သွားပြီးတန်ချက်ကကပြစ်သွားတယ်။အဲ့ဒါကိုမြင်ရပြီး KNDO တပ်သားတွေနဲ့သူတို့ရဲ့အဖော်တွေကစင်ကလေးထွက်ပြေးကုန်ကြတယ်။နောက်များမကြာခင်ဟေဒရာကအရာရှိတချို့ဝင်းကြီးချုပ်စီကိုလာပြီးလက်နက်ကင်တပ်သားတွေအမှုတန်းအရာတန်းတွေနဲ့မြို့သူမြို့သားတွေကိုအားပေးအောင်ဟေဒရာကိုလာဖို့ဖိတ်ကြတယ်။ဝင်းကြီးချုပ်လဲဘောဒီပင်ပြိုတပင်ကိုပင်းပြီးလိုက်သွားတယ်။ဟင်္ဒရာကိုသွားတဲ့အခါမအူပင်တဲ့ညောင်တုံးကြားထဲကနှစ်နေရာသုံးနေရာမှာ KNDO ရဲ့အားကောင်းတဲ့စခန်းတွေရှိတယ်လို့သတင်းရတဲ့အတွက်ခါတိုင်းလဲနေကြတနက်တင်သမောကလေးတစ်စင်းအပြင်အင်းလေးဆိုတဲ့အလဆာစစ်သမောတစ်စင်းကိုပါစစ်ရုံးကထည့်ပေးလိုက်တယ်။အသွားမှာဘယံသူနဲ့မှမတွေ့ရဘူး။ဟင်္ဒရာမြို့ကိုရောက်တဲ့အခါပင့်သွားတဲ့ဘောဒီပင်ကိုဖရာကြီးကျောင်းတိုင်ထဲမှာဝင်းကြီးချုပ်ကိုယ်တိုင်စိုက်တယ်သူနဲ့အတူအမြဲတမ်းပါတဲ့ပြိဆရာတွေကပရိတ်ရွတ်ကြတယ်။ဝင်းကြီးချုပ်ကအစိုးရဘက်တော်သားတွေနဲ့မြို့သူမြို့သားတွေကိုရှင်းကျူစကားအားပေးစကားတွေပြောကြတယ်။အဲ့ဒီနောက်အရာရှိတွေဟာဝင်းကြီးချုပ်ဥနုကိုတိုက်ပွဲဖြစ်ခဲ့တဲ့နေရာခေါ်သွားတယ်။ဟင်္ဒရာမြို့ကအပြင်ညောင်တုံးမြို့ကိုအလွန်ပန်းတတော်မြို့ဝါကိုရောက်တဲ့အခါ KNDO တွေဟာကာကွယ်ယူပြီးဥနုတို့အဖွဲ့ကိုစပစ်တယ်။ဥနုတို့အဖွဲ့ကပြန်ပစ်တဲ့အခါပတ်ဝန်းကျင်တစ်ခုလုံးတိတ်တိတ်တုံသွားတယ်။ဥနုရုပ်ဘက်မှာအကြဆုံးမရှိတနတ်တင်သမောကလေးရဲ့ရေတက်ဖို့တူတာအနှဲငယ်တန်ရရတယ်လို့ကြားသိရတယ်။ဂါကြီး1949ခုဖေဖော်ဝါရီလအလယ်လောက်ကိုရောက်တဲ့အခါပြင်မနာနယ်မှာကွန်မြူနစ်တွေကိုတိုက်ဖို့ချထားတဲ့ကချင်တရင်တထေကကချင်စစ်ဘုံနော်ဆိုင်ဟာကချင်စစ်သားတချို့ကိုခေါင်းဆောင်ပြီးအစိုးရကိုပုံကန်နေ။နော်ဆိုင်ဟာပုံကန်နေတဲ့ကရင်တရင်တစ်နဲ့ပေါင်းပြီးဗမာပြည်မြောက်ပိုင်းကိုချီတက်သွားကြတယ်။အဲ့ဒီတပုံတွေဟာအထက်ဗမာပြည်ကမြို့တွေကိုတမျိုးပြီးတမျိုးသိမ်းတယ်။အဲ့ဒီနောက်မေမျိုးမှာအစိုးရကထိန်းသိမ်းထားတဲ့ကရင်စစ်ဘိုလ်တွေနဲ့ရဲဘော်တွေကိုသူတို့တက်သေးသွင်းပြီးမတ်လ13ရက်နေ့မှာအဲ့ဒီတပုံတက်ဟာမန္တလေးမြို့ကိုသိမ်းလိုက်ကြတယ်။မြို့တွေတပုံလက်ထဲကြတိုင်းဝင်းကြီးချုပ်ကစိတ်မချမ်းမသာဖြစ်တယ်ဆိုတာအထူးပြောနေဖို့မလိုပါဘူး။ဒါပေမဲ့မန္တလေးဟာအထက်ဗမာပြည်ရဲ့မြို့တော်လည်းဖြစ်တယ်။ဗမာပြည်ရဲ့ဒုတိယအကြီးဆုံးမြို့လည်းဖြစ်တယ်ဆိုတော့မန္တလေးမြို့တပုံတွေလည်းထဲကျသွားပြီဆိုတဲ့သတင်းကိုကြားရတဲ့အခါဝင်းကြီးချုပ်ကပိုးပြီးစိတ်မချမ်းမသာဖြစ်သွားတယ်။အဲဒါကြောင့်မန္တလေးကိုအစိုးရကပြန်သိမ်းနိုင်တဲ့အခြေအနေဘယ်လောက်ရှိသလဲ
မန္တလေးကိုတပုံတွေကတင်လိုက်တဲ့အတွက်အထက်ဘက်မှာပြည်ရဲ့အခြေအနေဟာဘလို့ဖြစ်သွားသလဲဆိုတာတွေကိုဝန်ကြီးချုပ်အင်မတန်သိကျင်တယ်။အဲ့ဒီအချိန်တုန်းကဝန်ကြီးချုပ်သွားနိုင်တဲ့အနည်းဆုံးနေရာရွှေဘုံပဲ။ဒုတိယကမ္ဘာစစ်ကြီးအတွင်းကအင်္ဂလိပ်အစိုးရဟာရွှေဘုံမှာလေယာဉ်ပြန်ကွင်းတစ်ခုဆောက်ထားတယ်။အဲ့ဒီလေယာဉ်ပြန်ကွင်းဟာမတုံးတာကြလို့ကွင်းထဲမှာမျက်တွေတော့အတော်များနေပြီ။ရွှေဘုံမှာစုံစမ်းကြည့်တဲ့အခါမန္တလေးအထူးတိုင်းပင်ကြီးဦးဝင်းနဲ့မန္တလေးကစုခေါ်လာတဲ့အစိုးရတပ်အကျဉ်းကျန်တွေဟာစကိုင်းမြို့မှာခေတ္တခိုးနေကြပြီးမန္တလေးကိုပြန်သိမ်းဖို့အတွက်အားစုနေရဆိုတဲ့သတင်းကိုဝန်ကြီးချုပ်ကြားရတယ်။အဲဒါကြောင့်ဝန်ကြီးချုပ်ဟာရွှေဘုံကမိုင်60လောက်ရှိတဲ့စကိုင်းကိုသူ့လူတွေနဲ့တွေ့ရအောင်လိုက်သွားတယ်။ဝန်ကြီးချုပ်စကိုင်းကိုရောက်တဲ့အခါမြို့သူမြို့သားတွေဟာတထိတ်ထိတ်တလန့်လန့်နဲ့ကြီးလန့်စာစားဖြစ်နေတာကိုတွေ့ရတယ်။အဲ့ဒီအခါတုန်းကပြက်နေတဲ့စကိုင်းသားကြီးပေါ်ကနေပြီးရိုင်ဖယ်နဲ့ပြင်ရင်သခိုင်းမျိုးတွေကိုကောင်းကောင်းရောက်နိုင်တယ်။အဲဒါကြောင့်အထူးတိုင်ပင်ကြီးဦးဝင်းနဲ့အရာရှိတွေတိုင်ပင်ပြီးသခိုင်းမျိုးရဲ့မြောက်ဘက်သခိုင်းတောင်ရိုးပေါ်ကဖုံးကြီးချောင်းတစ်ချောင်းမှာဝင်းကြီးချုပ်ကိုထားရတယ်။ဝင်းကြီးချုပ်ဟာအတိုက်ခိုက်ကိုနားမလည်တဲ့အတွက်မန္တလေးကိုပြန်သိမ်းဖို့ကိစ္စမှာဘာမှအကူအညီမပေးနိုင်ပါဘူး။အဲဒါကြောင့်ဖုံးကြီးချောင်းနဲ့မနီဝေးမှာရှိတဲ့ပုံချန်းရှင်စီဒီရဲ့ရင်းမြစ်တော်ပေါ်မှာချိန်ရသည့်ပိတ်ထိုင်ရွတ်နေတာပဲ။အထူးတိုင်းပင်ကြီးဦးဝင်းလည်းပျက်ရွတ်တာအင်မတန်ဝါသနာပါတယ်။အဲဒါကြောင့်သူဆောင်ရွက်ဆရာကိစ္စတွေပြီးရင်ပုံညာရှင်ဇေဒီရဲ့ရင်းမြစ်တော်ပေါ်မှာဝင်းကြီးချုပ်ကတတော့သူကတတော့အကြာကြီးပျက်ရွတ်ထိုင်ရွက်ကြတာပဲ။ပုံညာရှင်ဇေဒီတပည့်ဟာညဘက်မှာအထူးတာယာကြည်နုဖို့ကောင်းလာတဲ့အတွက်ဝင်းကြီးချုပ်နဲ့ဦးဝင်းတို့ဘုန်းကြီးရောက်ကိုတော့မပြန်တော့ပါဘူး။အဲ့ဒီရင်းမြစ်တော်ပေါ်မှာပဲအိတ်လိုက်ကြတာပဲ။သုံးလေးရက်ကြာတဲ့အခါအထက်ပမာပြီးရဲ့အခြေအနေကိုအရာရှိတွေနဲ့ဆွေးနွေးရအောင်ဝင်းကြီးချုပ်ဟာသခိုင်းကရွှေဘူကိုခဏပြန်လာတယ်။ရွှေဘူမှာဝင်းကြီးချုပ်ဟာရှားကိုဆိုသူနဲ့တွေ့ရတယ်။ရှားကိုဟာမုံရွာခရိုင်ရဲဝံဖြစ်တယ်။ဒီရှားကိုဟာအစိုးရပေါ်မှာတက်စားရှိတယ်။တာဝန်အလွန်ကျေပွင်တယ်။တတိလည်းအထူးရှိတယ်။မုံရွာခရိုင်ဟာရဲဘော်ဖြူတွေကြီးစိုးနေတဲ့ခရိုင်ဖြစ်တယ်။ရဲဘော်ဖြူတွေဟာသူတို့ရဲ့ကြီးမားရဲ့အင်အားနဲ့ဖိပြီးတမျိုးစီလိုက်သိမ်းမယ်ဆိုရင်မုံရွာခရိုင်ထဲကမျိုးတွေအားလုံးရဲဘော်ဖြူတွေရဲ့လက်ထဲကိုကြာသွားနိုင်စရာအကြောင်းရှိတယ်။အဲဒါကြောင့်ရှားကိုဟာမုံရွာခရိုင်ထဲကရဲဖွဲ့အားလုံးကိုမုံရွာမျိုးတွင်ပြောင်းပြီးမုံရွာမျိုးကိုအခိုင်အလုံကာကွယ်ထားလိုက်တယ်။အဲဒီလိုလုပ်ပြီးလို့မကြခင်ပါပဲ။ရဲဘော်ဖြူတွေဟာသူတို့ရဲ့ကိုယ်စားလှယ်နှစ်ဦးသုံးဦးကိုမုံရွာကိုအဲ့ရင်အဲ့မအဲ့ရင်မုံရွာမျိုးဟာလောင်စာနဲ့ပြာပုံဖြစ်သွားမယ်လို့ချိန်ချောက်တဲ့အတွက်ခရိုင်ဝန်ကမုံရွာကိုအဲ့ချင်တယ်။ဒါပေမဲ့အစိုးရအမိန့်မရှိဘဲကျွန်တော်မအဲ့နိုင်ဘူးလို့ခရိုင်ရဲဝံရှားကိုကပြောတယ်တခင်တို့အစိုးရမရှိတော့ဘူးလို့ရဲဘော်ဖြူကိုစလဲတွေကပြောတဲ့အခါအစိုးရရှိသေးတယ်အစိုးရရဲ့အတန်ကိုနေတိုင်းရေဒီယိုကကျွန်တော်ကြားနေရတယ်လို့ရှားကိုကဖြေတယ်ရဲဘော်ဖြူတွေဟာနေရတော်ခံများများမှာအခုလို6လမ်းပြီးမြို့တွေရဲဌာနကတနက်တွေနဲ့ဝေးတိုက်တွေကိုတင်းသွားတာပါပဲဒါပေမဲ့မုံရွာမှာရှားကိုကို6လို့မရတဲ့အတွက်လက်လျှော့ပြီးပြန်သွားကြရတယ်အဲ့ဒါကြောင့်ဝင်းကြီးချုပ်ဟာရှားကိုနဲ့တွေ့တဲ့အခါတိတ်ဝမ်းသာတယ်။အရာရှိတွေနဲ့အထက်ပမာပြီးရဲ့အခြေအနေကိုဆွေးနွေးပြီးတဲ့အခါဝင်းကြီးချုပ်ဟာရွှေဘူကသခိုင်းမြို့ပုံညရှင်စီဒီကိုပြန်လာပြန်တယ်။အထူးတိုင်ပင်ကြီးဦးဝင်းတို့နဲ့အတူအဲ့ဒီမှာပဲနေတယ်။မလတ်ကုံလောက်မှာဥကြုံကြီးစီကရန်ကုန်ကိုအမြန်ပြန်လာခဲ့ပါဆိုတဲ့တန်ကျိုးစာတစ်စောင်းဝင်းကြီးချုပ်ရတယ်။နောက်တစ်နေ့မှာလင်းရင်ပြန်နဲ့ပြန်ဖို့အတွက်ဝင်းကြီးချုပ်ဟာသခိုင်းကရွှေဘူကိုပြန်လာတယ်။လမ်းဟာတိတ်ဆိတ်မချရတဲ့အတွက်ဗမာတပ်မတော်ကဗိုလ်မှူးကျင်ကိုတိုင်းဝင်းကြီးချုပ်ရဲ့ကားရဲ့ရှေ့ကပိုင်းလော်ချက်ကားထဲမှာထိုင်ပြီးရှိစုမဲစုလက်နက်ကင်အဖွဲကလေးနဲ့ဝင်းကြီးချုပ်ကိုလိုက်ပို့တယ်။စကိုင်းမျိုးကမိုင်း30လောက်ထွက်လာမိတဲ့အခါမျက်စိရှင်းတဲ့ဗိုလ်မှူးကျင်ဟာရိုင်ဖယ်ကင်ထားတဲ့လူနှစ်ယောက်လေကွင်းထဲမှာဗျုံးကနေအလျားလိုက်ပေါက်လိုက်တာကိုမြင်လိုက်ရတယ်။ဗိုလ်မှူးကျင်နဲ့သူ့ရဲဘော်တွေဟာချက်ကားကိုရက်ကြပြကြရခုံစင်းပြီးအဲ့ဒီလူနှစ်ယောက်နောက်ကိုအတင်းလိုက်တယ်သူလည်းပထမတော့ထပြေးပါသေးတယ်ဒါပေမဲ့ဗိုလ်မှူးကျင်တို့စီကတရက်တန်တစ်ချက်တစ်ချက်ကိုကြားတဲ့အခါရက်ပြီးအမိခံတယ်အဲ့ဒီအဖြစ်ပြက်ကြောင့်အဲ့ဒီနေရာမှာဝင်းကြီးချုပ်ရဲ့အဖွဲဟာအတော်ကြာသွားတယ်ရှေ့ကိုခီးဆက်ထွက်တဲ့မထွက်တဲ့ကိုတော့ဆွေးနွေးရတယ်ဒါပေမဲ့ရန်ကုန်ကအရေးကြီးတဲ့တန်ကျိုးစာကြောင့်ဝင်းကြီးချုပ်ဟာစားရင်နေလို့မဖြစ်ဘူးရွှေဘူကိုဆက်ထွက်ခဲ့ရတယ်ရွှေဘူလေရင်ပြန်ခွင်းကိုရောက်တဲ့အခါလေရင်ပြန်မရှိတော့ဘူးဝင်းကြီးချုပ်ကိုမဆောင်နိုင်ဘူးဆိုပြီးရန်ကုန်ကိုပြန်သွားတယ်ဝင်းကြီးချုပ်လည်းသူ့ကိုမဆောင်ကောင်းလားဆိုပြီးပထမတော့အတော်စိတ်ဆိုးသွားသေးတယ်ဒါပေမဲ့ဒီလိုအချိန်မျိုးမှာ
မေလီယင်ပြန်ဆောင်ရဲပါမလဲလို့တွေးမိတော့မှပဲစိတ်ပြေသွားတယ်။နောက်တစ်နေ့ရွှေဘူကဝင်းကျုပ်ထွက်လာတဲ့အခါလေယင်ပြန်ထဲမှာသူနဲ့သူ့အဖွဲ့ကြီးပဲမဟုတ်ဘူး။စိုးနေတဲ့အခြေအနေကြောင့်ရွှေဘူမှာထားလို့မဖြစ်ဘူး။ဝင်းကြီးကျုပ်ယူသွားပါဆိုပြီးခရိုင်ဝင်ထည့်ပေးလိုက်တဲ့ငွေတိုက်ကငွေတက်တာတွေလည်းပါလာတယ်။ဝင်းကြီးကျုပ်ရန်ကုန်ကိုရောက်တဲ့အခါဆိုရှယ်လင့်နဲ့ရဲဘော်ဝါဝင်းကြီးတွေအစိုးရအဖွဲ့ကနှုတ်ထွက်ကြပြီဆိုတဲ့သတင်းစာတွေထဲမှာပါကုန်ကြပြီ။ဝင်းကြီးကျုပ်ရုပ်ပြီးလို့တနအိလောက်ကြာတဲ့အခါဝင်းကြီးအောင်တူဝင်းကြီးကျုပ်နဲ့လာတွေ့တယ်။ကျွန်တော်တို့ဝင်းကြီးအဖြစ်ကနှုတ်ထွက်လိုက်ကြပြီ။အေးအခုပဲသတင်းစာထဲမှာဖတ်ပြီးတယ်။ဘာကိစ္စထွက်တာလဲ။ဘိုနေဝင်းဟာကျွန်တော်တို့စီကိုလာလာပြီးသူတို့ဟာဝင်းကြီးတွေမွေးထားတဲ့အိမ်ဆောင်ခွေးတွေမဟုတ်ဘူး။သူတို့အသေးခံပြီးဝင်ကြီးတွေကိုစောင့်မပေးနိုင်တော့ဘူး။တပုံတွေနဲ့အစိုးရအသစ်ဖွဲ့ပါလို့ခဏခဏပြောနေတာနဲ့ကျွန်တော်တို့လည်းထွက်ပြစ်လိုက်တာပဲ။ဒီလောက်အရေးကြီးတဲ့ကိစ္စမျိုးမှာကျွန်တော်ပြန်လာအောင်စောင့်ဖို့ကောင်းတယ်။ကျွန်တော်တို့ဒီအချက်ကိုတည်တည်ချာချာလေးလေးနဲ့နဲ့စဉ်းစားကြပါလေ။ဒါပေမဲ့ဝင်ကြီးချုပ်ကဒီလိုနှုတ်ထွက်တာကိုတော့မယ်နီးနဲ့မှသဘောတူမှာမဟုတ်ဘူးဆိုပြီးဝင်ကြီးချုပ်ပြန်မလာခင်နှုတ်ထွက်ပြစ်လိုက်ကြတာပါပဲ။ဒါပေမဲ့တပုံတွေနဲ့အစိုးရအသစ်ဖွဲ့တွေကဝင်းကြီးချုပ်ကိုတော့ဝင်းကြီးအဖြစ်နဲ့ပဲဆက်ထားရမယ်လို့ကျွန်တော်တို့တင်းတင်းမာမာအရေးဆိုထားတယ်။ဒါကမပြောပါနဲ့။ဒါဟာအရေးကြီးတာမဟုတ်ဘူး။ community တွေရဲဘော်ပြူတွေ KNU တွေလည်းသဘုံထုံပြီ။အစိုးရတပ်တွေလည်းသဘုံထုံပြီ။အဲ့ဒီအထက်ဝင်းကြီးတွေလည်းအစိုးရအဖွဲ့ကနှုတ်ထွက်လိုက်တဲ့အတွက်အစိုးရပြက်ပြီလို့ပြည်သူလူထုယူဆလိုက်ရင်အခုလိုအချိန်မှာတိုင်းပြည်ကိုအထင်းရအတော်ခတ်မယ်။ကျွန်တော်တို့ဟာအစိုးရအဖွဲ့တွေကထွက်ပြီးဖဆပလအနေနဲ့ဝင်းကြီးချုပ်ကိုထောက်ခံပါပဲ။ထောက်ခံတာမထောက်ခံတာကိုကျွန်တော်ပြောနေတာမဟုတ်ဘူးဒီအချိန်မှာအခုလိုထွက်လိုက်တာမကောင်းဘူးအဲ့ဒါကိုကျွန်တော်ပြောနေတာဝင်းကြီးချုပ်ကျွန်တော်တို့အနေနဲ့အစင်းစားရအတော်ကျပါတယ်အစိုးရအဖွဲ့တွေကမထွက်ပြန်ရင်လဲဒီကောင်တွေယာရုသိမ့်မှတ်တယ်လို့ဆွဆွဲကြအောင်မယ်ဒီဝင်းကြီးဟောင်းရဲ့ရှင်းလင်းချက်ကိုမကြားရခင်ကဒီကောင်တွေစောက်ကြောက်တွေတဘုံတွေနိုင်တော့မယ်အထင်တဲ့အတွက်အစိုးရအဖွဲ့တွေကတုတ်တီးတုတ်ပြန်ပြီးထွက်ပြေးကြတာပဲလို့အထင်လွဲပြီးဝင်းကြီးချုပ်ဟာဆိုရှယ်လစ်တွေကိုအများကြီးဒေါသဖြစ်နေတယ်သူတို့ရောက်တဲ့ကြံ့ကြံ့နေပါသေး။ဖဆပလာတဲ့ကတော့ social list တွေကိုတခါတည်းထုတ်ပြစ်လိုက်မယ်လို့ဝင်းကြီးချုပ်စေကူးထားတယ်။အဲ့ဒီဝင်းကြီးဟောင်းတွေရဲ့ရှင်းပြချက်ကိုကြားပြီးတော့မှပဲ။ဒီအကြောင်းတွေကြောင့်ထွက်ရတယ်ဆိုရင်တော့သူတို့ကိုမားတယ်လို့မဆိုနိုင်ဘူးလို့သူ့ဟာသူပြောရင်သူ့ဒေါသတွေပြေသွားတယ်။အဲ့ဒီဝင်းကြီးဟောင်းပြန်သွားတဲ့အခါဝင်းကြီးချုပ်တခင်တို့ဟာတယောက်တည်းထိုင်နေရင်အင်းဖဆပလာလက်ထဲကရဲဘော်ဗျူတွေထွက်ရဲအဖွဲ့ကရဲတွေထွက်စစ်ရဲတွေထွက်ဌာနအသီးသီးကအရာတန်းအမှုတန်းတွေထွက်အစိုးရအဖွဲ့တွေကဝင်ကြီးတွေထွက်ငါနဲ့အတူဘသူများရှိသေးတယ်လဲဟေးလို့စိတ်ညစ်ညစ်နဲ့ညှိတွားပြီးခါတိုင်းလုံးနေကြအတိုင်းပြည့်ရွယ်အောင်ဖျားခန်းထဲဝင်သွားတယ်နောက်တနေ့မနက်၈နာရီကျတော့ဦးကျော်ငိမ့်ရဲ့ဗိုလ်ချုပ်နေဝင်းတို့ဝင်ကြီးချုပ်နဲ့လာတွေ့ကြတယ်ဗိုလ်ချုပ်နေဝင်းကဘာမှမပြောဘူးဦးကျော်ငိမ့်ကစပြီးအခြေအနေအရကျွန်တော်တို့တွေအစိုးရအဖွဲ့တွေကနှုတ်ထွက်ကြတယ်ဆိုတာဝင်ကြီးချုပ်လည်းသိပြီးပါပြီကျွန်တော်အရှိကြီးရှင်းပြဖို့မလိုတော့ပါဘူး။ဝင်းကြီးချုပ်အလိုရှိရင်တဘုံကောင်းဆောင်တွေကိုခေါ်ပြီးအစိုးရဖွဲ့နိုင်ပါတယ်လို့ပြောတယ်။တဘုံတွေနဲ့တော့ငါဘယ်နည်းနဲ့မှအစိုးရမဖွဲ့ဘူး။ဖြစ်ချင်ရင်ဖြစ်ပါစေလို့ပြောပြီးဗိုလ်ချုပ်နေဝင်းကိုဒုတိယဝင်းကြီးချုပ်တရားလွှတ်တော်ချုပ်ကတရားဝင်ကြီးဒေါက်တာအေးမောင်ကိုဝင်းကြီးအဖြစ်ခန့်လိုက်တယ်။အဲ့ဒီနှစ်ဦးနဲ့အစိုးရအဖွဲ့ထဲမှာကြံသေးတဲ့ဝင်းကြီးတွေဟာဝင်းကြီးလက်လက်တဲ့နေရာတွေကိုဝေးပြီးတိုင်ကြရတယ်။အလုံးပဲအဆုံးထိနားထောင်ပေးခဲ့ကြလို့ကျေးဇူးတင်ပါတယ်ခင်ဗျာယခုလိုစာအုပ်လေးတွေကိုအတန်နဲ့နားထောင်ကြည့်နေဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားဖို့လည်းမမေ့ပါနဲ့ခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်